ကဲစဆိုးတီယာစိုးဆက်မြအလို့ခေါ်ပါတယ်လက်ဝိနာမည်ကတော့စဆိုးတီယာဆိုတဲ့နာမည်နဲ့ထိုးပါတယ်ဒါကတော့မာဆာတိုရှိဟီရိုင်းဂျပန်ကစားသမားဘူရှိရိုစိတ်သက်ရှိတယ်တောင်းတတော့နောက်မဆုတ်ဘူးတကယ်ရှင်ရုံးလိမ့်မယ်ဒီပွဲလေးပညာပိုင်းတော့အရန်ကြီးဟိုနိုင်နေလဲပြောလို့မရသလိုကောင်းတယ်လဲပြောလို့မရတဲ့အနေထားမျိုးမှာတော့ရှိတယ်ဂျပန်ကစားသမားကစိတ်သက်ပိုင်းကတော့ကျွန်တော်တို့ဒီမြန်မာကစားသမားဒီယူအကစားသမားတွေထက်မနေဘူးစိတ်သက်ပိုင်းတော်တော်လေးကောင်းတဲ့နေရာမှာပါတယ်သူမလဲကိုမလဲဆော့တတ်တယ်တော်မနေ3ကြီး9ကအတိုင်းပဲတချီထဲမှာ3ကတော့တောင်းကြရင် KO ဖြစ်မယ်မွေထိုင်းလိုပဲဂျပန်ကစပြီးတော့ထွက်လာပါလေမာဆာတိုရှိဟီရိုင်းပထမပွဲမှာလည်းသူမစိုးပါဘူးဒါပေမဲ့ Unanimous နဲ့တော့ရှုံးသွားရှာတယ်ဒီပွဲလည်း Rich အတာပေးပြီးဆော့ရမှာဗျအရက်လည်းမြင့်နေ Rich လည်းတားတယ်ကိုရီးယားမြန်မာဖိုက်တာလေးစဆိုးတီဟာခေါ်စိုးဆက်မြကငါးမိသုံးလက်မှာပဲရှိတယ်ဆိုတော့အရက်မှလည်းတိုင်းတာတစ်ခုထိကွာတယ်ပေါ့နော်အဲမွေပွဲလေအရက်ကောရစ်ကောအကျော်ပေးပြီးထိုးရတယ်စိုးဆက်မြအနေနဲ့နည်းနည်းလေးပါနဲ့တင်တယ်ပေါ့နော်ယူရသမားတွေကဒီအိုက်ချူပိုင်ဒီ International ရှင်တော့ဟိုနည်းနည်းလေးနိုင်သေးရလို့မြင်တယ်ထွားရင်ပြီးတော့မစောတင်ဘူးပေါ့နော်ပွဲတိုင်းဒီပေါ့ဆာဆိုတီဟာထွက်လာပါပြီကရင်အင်ဂျင်နဲ့ပဲဗျအေးရွေတိုင်းသားလေးပါသူလက်စားတော့တော်တော်လေးရှိတယ်ပရမချီမှာတော့ဂျပန်ကစားသမားကိုတတိထားတဲ့သူကတော့ခဏချင်းရှိပါတယ်မာကောင်ကြီးကိုအာမကိုတင်တာတော့အမှန်ပဲမာကောင်ရှည်တယ်မတင်သင့်တာတော့အမှန်ပဲဒါပေမဲ့မာကောင်ဆိုတာကလည်းရှီကိုတော့ရှီရမယ်ပေါ့နော်တိုင်းတာတစ်ခုထိပေါ့သူလဲမာရယ်နော်သူလဲမာရယ်နော်တလားမာကောင်နိုင်မနေဘူးနော်ဂျပန်ထဲမှာဆိုရင်သူမာရယ်နော်မြန်မာပြည်သက်တွေအများကြီးပဲဆာဆိုတီဟာကဲဆာလိုမယ်ကဲဆာလိုပါဗျအေးဆေးပါပဲစိတ်တကောင်းနေဟာကင်းနဲ့ဆလာတယ်ကစ်ပိုင်းကတော့မလွတ်ပေးသင့်ဘူးဟုတ်လဲဆိုဂျပန်ဖြစ်နေရတော့ကြောင့်မလို့လူကောင်လဲကွာတယ်ဗျာတလားဟာကက်ဟာကက်တည်းပဲ3ကလောက်ရှိနေပြီ4ကအိုးဖီတော့ဖီတော့တောက်လျှောက်ဖီတော့အဲ့လောက်ကွာဝင်မပေးသင့်ဘူးအိုးOh, I'll check out TY, Malay, no? Mama, Pierre, I can't think of that. I'll show you how to do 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 that. Hack it. Body. Body, you can't do that. Hack it, man. Dewin, I'll show you how to do that. I'll show you how to do that.လာတော့မကြသေးနဲ့ညာဘက်လက်ဆော့ဘောစတန်ဖြစ်နေတော့ဒီဘဲချေကတက်လာမှာပဲတောက်လျှောက်ကိုကစ်တွေတောက်လျှောက်ကိုထွက်နေရခုနကလိုမျိုးဝင်သိမ့်ပြီတလားဒီချီမှာဝင်သိမ့်ပြီလတ်ချက်လေးလွတ်သွားရင်ကြပြီနော်အိုက်ကစ်တွေကဟိုဟက်ကစ်ဟက်ကစ်ပဲတောက်လျှောက်လိုက်ရမှာအဲ့ဒါတောက်လျှောက်လိုက်ကမှာသူခြေတော့ကနောက်ကိုနှစ်ခါထက်ပို့ပြီးတော့မဆုံးနိုင်ဘူးတောက်လျှောက်လိုက်တော့အဲ့ဒါပြောတာလေကိုပြောတယ်လေသူကြားမှာမဟုတ်ဘူးဆွဲတော့တောက်လျှောက်အမခြေလောက်ကံမိုးတက်ကို distance တခုပေးနေတာတွေ့လားခြေလောက်ကောင်းမှရဆွဲလို့ခြေလောက်ကံမိုး distance ကြီးတခုလုံးဝရှင်းရှင်းကြီးကိုပေးနေတာတွေ့လား
ောင်းလျှောက်တောင်းလျှောက်ဝင်တော့တောင်းလျှောက်တပည့်ကြတဲ့နှစ်ချက်လုံးထိရနော်ဟာကေစော့မျက်နှာထိချက်အရတွတ်မယ်ဆိုရင်တော့ဂျပန်ကကန်နေတာပဲရှိတာမထီဘူးဂျပန်ကန်နေတာတော့မှန်တယ်ဒါပေမဲ့လုံးဝလက်မချရတဲ့အတွက်ကြောင့်မလို့မထီဘူးဆိုတော့ထိချက်အရတွတ်မယ်ဆိုရင်တော့ကိုရီကောင်တားတယ်ဒါပေမဲ့ဘာဖြစ်လို့အဲ့လိုမျိုးကန်လို့ရလောက်တဲ့အကွာအဝေးကိုတောက်လျှောက်ပေးနေတာလဲပေါ့နော်ဥမာဆာဘောစတန်ဗျာကန်လို့ရတဲ့ distance တခုဗျာအဲ့ဒါယူသူတောက်လျှောက်ပေးနေတာအခုပြနေတဲ့ပုံစံတွေအရဆိုရင်တော့ဂျပန်တာနေပြီနဲ့တူတယ်သူတို့ဂျပန်ကိုပေးထားမယ်လို့ထင်တယ်အခုဒီ replay မှာ slow motion replay မှာဂျပန်ကိုသူတို့အသာပေးမယ်လို့ထင်တယ်ဒီပုံစံတွေအရဆိုရင်တော့တောက်လျှောက်လိုက်ကမှာအဲ့ဒီအနေထားတောက်လျှောက်လိုက်ကမှာကံမိုးတက်ကိုသွားကွာဝေးတစ်ခုပေးနေဘော်ဒီညာဖြောင်ဟုတ်တယ် long range တံပဲဆော့နေရဝင်တော့တောက်လျှောက်ဝင်တော့တောက်လျှောက်ဝင်တော့distance you ပေးနေတာမှတ်ကြည့်โอ้ကြာပါပြီတွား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 ပြီနောက်ထပ်တစ်ပွဲထပ်ရှောင်းမိနေတူတယ်တွားပြီဘော်ဒီနဲ့ဘော်ဒီနဲ့ကြာလာကဲရောင်းရမယ်လို့ထင်ထားတဲ့ပွဲတွေကတော့တကယ်တမ်းအောင်ရောင်းပါတယ်တကယ်တမ်းလည်းရှုံးသွားပါပြီဒီပွဲကတော့ပေါက်ကြီးမဖောက်ပေးထားတော့မလောင်းလိုက်ရကြဘူးလို့လို့ထင်ပါတယ်အဲ့ဒီမှာ liver နာဘူးမှမခံနိုင်ဘူး liver နာအသေးနာကိုထိတာဆိုနှစ်ပွဲကိုရောင်းရမယ်လို့တော့ပြောခဲ့ပါရဲ့နော်ဆဆိုတီကစောမြတ်စောဆံမြတ်ပွဲရထမင်းနိုင်ပွဲရနည်းနည်းရောင်းရမယ်လို့ကျွန်တော်ပြောခဲ့ပါတယ်ကဲကျန်တဲ့သုံးပွဲတော့နိုင်ကွာ Your referee has called a stop to this contest. Your winner by way of knockout. Masatoshi. Here I am.နေစနေပိုင်းနေအားနေတာတဲ့ကိုမက်မှာရေးထားတယ်ကစားသမားတွေရဲ့ fighting attitude နဲ့လည်းစိုင်သေးရဲ့ဗျညီပြရင်လည်းစိုင်သေးရဲ့ cuz that's what brought you to the show and you did a well I am sure that Suryon Lek and the rest of your team are going to be very excited to find out that you just won 350,000 baht from the ball တုံးသိင်းခွဲဟောထလာတုံးသိင်းခွဲတော့ဖြစ်တယ် sorry ဘတ်တုံးသိင်းခွဲဘုကာမောဝမ်ချန်ပီယံရှစ်နိုဒိုင်ဝမ်ဒေ
beautifully timed left kick, letting Sasso Tiha do 90% of the work, driving his way forward, impaling himself on the shin of Masatoshi Hirai.ถ้าเราก้าวมาเลยสุดเลยดูลองดิสแตนซ์ยี่ปีเนี่ย